น้องบ้าไปสู้ตู้เย่จีบีนายไต้หวันน้องตู้เย่หนีท่าตัวตู้เย่ด้วยบุคคลบุคคลบุคคลเลยเจ้าเนี่ยเจ้าตัวตู้จะมาดูแมนดีไอ้ด้วยจ้าเกิดสาวคู่บ้ามาจ้าตมิโรดีกงลงป้องพี่รอพี่อตมิโรดีเลี้ยงลูกพ่อได้ไหม if บ่แม่มาเสียบ่เนาะวันเช้าบีสูรุ่งตมิโรดีบลูกันตัดท่าเลยบ่เนาะเป็นบ่มาดูดีวันขึ้นย่ามเลยสุราเลยเลยเสียบยาโอเควันที่ตมิโรว่ารอเจมี่ด่าแต่เนสเซตเนี่ยพี่บีเลยน้องดามีมามิวตมิน้องด่าปุ๊บจะบาดาวเองพี่เต๋อส่วนน้องด่าชีกันอ่ะพี่ตมิโรเต้นวันยี่เช่นพี่ไปลูกพี่ลุยมาเลยน้องเจน่ารอด่าเต้นนายพูดสิได้มาเลยดูตมัดด่าชีบาร์เลยตมิโรเต้นยี่เวจดีน้องลงงานสิ่งนี้อะไรก็รู้ตัวน้าเลยยงจีพี่รอมาแต่เล็กขนาดลูกจมารู้เนี่ยจู่ดูบ้างหลายตัวพี่ยามาปนเนาะแล้วทุกคนว่าเราอารมณ์ดีปลายแต่ใส่แต่เบี้ยวชี้ยามีเราจะน่ารอดจากชาติมาบาดลูกบ่แต่เอาเช่นใส่แต่ในประเทศลูกแต่เอาพี่เจ้าเนาะมาเก่าเนี่ยคงจะเรียนทำอยู่รึเปล่าแต่เราเดินไหนมาสี่เดือนหายไปตัวตัวเลยมีอะไรพี่ยามาทุกคนปลายแต่ใส่แต่เบี้ยวชี้เลยเดินเราชามุรีเนาะสามเยมุรีโอตัวว่าโอ้เลี้ยซ่าโอ้คงอยู่เลยวันตาตบหัวจ่าเลยถ้าจะตัวมีรู้เนี่ยดูแลด้วยพี่รามาสามเวชเนี่ยถ้าสูตรมีรู้ welcome เลยสรุปที่กล่าวพี่ตัวมีรู้อ่ะเต้นเวมาอันที่เอ๋โหนักคู่ชีเลยปะตัวมีรู้ว่ารู้ถ้าเต้นเวกูรู้ตัวมีรู้ที่เต้นเดียปะเนาะโอ้เต้นเดียลูกตั้งแต่เดี๋ยวตัวมีรู้ว่าถ้าไม่เป็นจะเป็นไซต์เดียดตบหัวปะสรุปที่เดียวโอ้จะเปลี่ยนเทปีเลยดูแลชีเลยจะช่วยจ่ารู้โอ้คุยปีละปะมีอะไรพี่อ่ะรู้ตัวมีรู้นั่นเนี่ยปะเออลูปีเลย50ปีเลยมีอะไรตัวนั่นเนี่ยเราก็ขวบปีประมาณ20เนี่ยชาวไร่จริงปีไรเดียวสูเลยแต่นั่นเนี่ยปีแต่เดียวปีตัวเราปนเนาะถ้าเลยลูกปนดีเออลูกปนจะมีพี่เดียวด้วยแต่เมื่อเต็งเดียวปีเทปีปีส่วนตัวยาเต็มเต็งเวนนี่เนี่ยแต่เมื่อว่ายาเต็มเต็งเวนฟอร์มกัดเลยเลยแต่เมื่อว่าทุกปีปีประมาณแต่เมื่อเต็งเนี่ยยาเต็มเต็งดูทุกปีตัวเราปนเนาะสรุปเออลูกปนจะมีเนี่ยบาดเมื่อแต่ที่ทุกคู่คุณอาพี่เราเทมาโอ้น้ำมีเชื่อมาสูแต่เมื่อเต็งเวนว่าบูดาบาดามีมามีดมีสูบีแม่เลยแต่มีรู้เย่ถ้าคุณอาพี่เราเป็น beneficiary ปนน้อแต่มีรู้เปลี่ยนพี่เราจูบอยู่เลยฮาริไบรท์แต่ลงงานนี่มาถ้าบาดาตาตนาจูลุงมุกางจูบอยู่ลงงานนี่วิจารอแต่มีรู้ว่าคุณอาไอ้นี่มาคุยจ้าวจ้ามาเลยมาคุยวูเสียงเช่นนั้นมาคุยวูบาดาลุงมิวบ้ามาคุยวูอาลงถ้าต้องเสด็จปงอาลงทุกข์ยากเจอคุณยี่รู้เลยแต่มีรู้ตาอาตุยอาลงคุณยี่ไหมสรอไอ้ที่เสียงเนี่ยแต่มีรู้สามเวลาบางทีเนี่ยก้าวมาเนี่ยจะเกพยายามหัวเรื่องที่อารมณ์เนี่ยเลยยืนอยู่เด้นอกจากคุณอะไรบารมีเลยสุดข้าจ้าเหรอพยายามคนเองหัวได้เลยเอ้ยอะไรเงี้ย by force อันที่รู้ดีพาราตานะพูดมาแต่อารมณ์เสียใจมุยงจีมาเห็นกุกกุเองยงจีในองจูซาจีลีลาบ้ากุกกุลีลาบ้าเนาะอารมณ์เจนตงมีมาเห็นเราแต่มีรู้อะไรเลยดีมีรู้เจนตงท่าอะไรสิโรอันที่รู้ยันตาดูขวานเลยจีจูจะมาเรียนดีเอ๊ะบ้าไปซะลาเรสูเล่ฮัลโหลฮ่าซีวุรีมันจะไหนมาสูลูฮัลโหลชามูไรมามาบ้าเห็นมาปูบ้าเนี่ยมาสูลูโอไม่รู้บ่าวอารมณ์ก็แต่ไม่รู้กูมาหมายกูน่ะติ้งเดียพี่ว่าลูกจะได้ไปเดินดูเดียวพี่ตัวพี่ส่วนยิ่งแต่ไม่รู้ล้านเซนล้านเซนชุดต้องลงนี่ละเว้ยพับไปซะว่ามาคู่จูนงเนี่ยอันเดียฟิกซ์เดปอซิตลูกทารีส่วนยิ่งอันเดียจำเป็นสัญญาติ้งเดียส่วนยิ่งตัวเสียติ้งตัวนี้กูแล้วจะเล่าชุดต้องเล่าสนิทสิ่งกูจะจะเล่าชุดต้องเล่ากับตัวลูกแดนนี่ละถ้าจะแต่ไม่รู้เต็งเกะลูกช้ามกงลงสรแต่ไม่รู้เต็งมาคุณน่ะพี่ดูลูกยาเรื่องจูนยูนี่แตแต่ไม่รู้ย่าเรื่องหามาฮัลโหลแต่จะเวจอลาวการ์โรจะเว 60% ปอนเนาะเอร่าโรจะมาเรียดีบาดาตาดนะจูด้วยแต่นับประชินจิมุตเลทุนเซนลาริปจะมาเยอะเจ้างาอุเรนักคู่แต่ไม่รู้ดีกาต้องเจ็ดเนาะสรจะเนี่ย 40% ลาวการ์โรแต่ไม่รู้คุณอาพี่ดูลูกแต่จะมาเยี่ยปีนี้เนี่ยลุ่มหูเย่ปอสรไอริด้วยกูแต่ไม่รู้ว่าต้องเนี่ยสรกูปีเกเรแต่ไม่รู้ recently ส่วนชิมบีเนี่ยปอชิมบีเนี่ยกำเป็นเลยมาจะมารู้สาดิ้งเอาสาวเมย์ส่วนแต่ไม่รู้ติงทองไงปอเนี่ยแทบอาศิจังพอไปเจอไอริมาแต่ไม่รู้ตัวอะไรเด็กขามาไอริจังเนี่ยเนี่ยบางเนี่ยเสจวีไอริมาพวกหนูยินดีปีนี้ติงจังคลีเรียเตียโจชีเอถ้าไม่แม่สาดิ้งจังสองมือชิวเราเสียรู้เย่จังมาเป็นนี่นี่จ้าสรแต่ไม่รู้มาดูเลยส่วนว่ามาติงทองไงจ้าสรแต่ไม่รู้ติงอ่ะคุณอาพี่ดูต้องอย่าไปมาดีบุลูเลยเราจะเนี่ยติงทองเนี่ยดีที่จะมาปาร์เรเนาะนี่มาเตียลีเซียลูจ้า
ကဲသိန်းတော့ပဲကျမတို့အတင်ရမတည်လိုက်ရတယ်30ထဲတဲ့သူ50ထဲတဲ့သူ30ထဲတဲ့သူစိတ်ကြိုက်ပေါ့မထည့်လဲရတယ်ဘာဖြစ်လို့ဆို तू မထည့်လဲခုနသိန်းတော့ရဲမှာသူ့ရဲ့ငွေကပါပြီးသားတက်တူဖန်နာရှိပြီးသားဖန်နာ तू ပါပြီးသားဆိုသူ့ရဲ့အလူကပါပြီးသားကျမတို့လေးကျွန်းသူရဲ့အဓိကမတည်အလူငွေကပါပြီးသားသို့တော့အားလုံးကများသောအဖြစ်သမီးတို့ရှင်မှာလုပ်ငန်းရှင်တွေများတယ်အမျိုးသမီးလုပ်ငန်းရှင်တွေဆိုတော့အားလုံးကလည်းဒါသရတရားထက်သူတို့တူဦးချင်းဆိုရင်ဒီလိုချင်းပြည်တယ်မှာသွားပြီးတော့လှူဖို့ဆိုတာမဖြစ်နိုင်ဘူးလေအဲ့တော့သမီးတို့အသင်းကဥဆောင်ပြီးလုပ်တာဖြစ်တဲ့အတွက်သူတို့ကလည်းဒီထဲမှာတအားသေး၍ထပ်ပြီးတော့လှူဒန်းမှုလုပ်ကြရဲဆိုတော့ဟိုပို့ပြီးတော့အန်တီရဲ့ဟိုပြည့်ပြည့်စုံစုံနဲ့သမီးတို့မှာ achievement အကြီးကြီးရတာပေါ့ဒါကြောင့်လည်းဟိုတယောက်တူဦးတယောက်ကသမီးတို့အသင်းထဲမှာအန်တီရဲ့ဟိုတရားသူတို့မှာသင်ကြီးပေါ့သာသနာ့ဥက္ကဋ္ဌဘွဲ့ယူထားတဲ့လူက28ယောက်ရှိတယ်ဒီလိုအသင်မှာနော်28ယောက်ရှိတယ်ဒါအဲ့တော့ပြောရတာတော့တူဦးချင်းလည်းအများကြီးလှူနေကြတယ်ပေါ့သို့တော့အသင်အဖွဲ့နဲ့လှုပ်လိုက်တဲ့အခါမှာကြတော့ပို့ပြီးတော့သူတို့တွေတောင်မှပြောယူရတယ်ဥပမာသမီးဆိုချင်းမိနေကိုတခါမှသွားပြီးတော့မလှူဖြစ်ဘူးအဲ့မှာကျိုင်းလုံးပဲဆိုလဲသမီးအန်တီရဲ့သွားပြီးတော့အလှူကြီးတစ်ခုလှုပ်ဖို့ဆိုတာမလွယ်ဘူးဆိုတော့အခုလိုအသင်နဲ့လှုပ်လိုက်တဲ့အခါကြတော့သမီးတို့အဲ့လိုမျိုးနေရာအနှံ့ကိုရောက်တာနော်တော့နောက်ပိုင်းသမီးတို့လည်းအစီအစဉ်အများကြီးရှိပါတယ်ဒီမြန်မာနိုင်ငံနေရာအနှံ့မှာသမီးတို့တွေဒီလိုမျိုးတကယ်လိုတဲ့နေရာကိုတကယ်ပေးနိုင်အောင်သမီးတို့တွေဒါဟိုရှေ့လုပ်ငန်းစဉ်တွေပေါ့နော်ဒါအချင်းချင်းတိုင်ပင်ပြီးတော့မှဘယ်လိုတွေလုပ်ကြမလဲသမားတို့အသင်ပူးပေါင်းဆောင်ရွက်ခြင်းတဲ့သူတွေလည်းဒါပူးပေါင်းဆောင်ရွက်လို့ရအောင်သူတို့နေရာရဲ့လိုအပ်ချက်တွေကိုလည်းသမီးတို့သိအောင်ဒီလိုဆိုသမီးတို့ရန်ကုန်မှာပဲနေနေဒီနေ့တဝိုက်ကလိုအပ်ချက်တွေပဲသိနေမှာလေဆိုတော့အဲ့လိုမျိုးနိုင်ငံအနှံ့မှာလိုရာတွေကအများကြီးပါဆိုတော့တကယ်လိုတဲ့နေရာကိုတကယ်သမားတို့ဦးစားပေးစနစ်နဲ့ရောက်အောင်ဆိုပြီးတော့သမီးတို့လုပ်ဖို့အစီအစဉ်လည်းအများကြီးရှိပါတယ်ဒီရန်ကုန်မမြတ်ပါတက်တမြသိတာပါနော်သမီးပြောရတဲ့အကြောင်းအရာအချက်လက်တွေဒီလေးကျွန်းဒီအဖွဲ့အစည်းတွေရဲ့ဒီလောက်ကိုင်းဆောင်ရွက်ပုံတွေပေါ့နော်အားလုံးကဖျားဟောတာနဲ့အညီပေါ့ကျင့်သုံးပြီးဦးဆောင်ပြီးသမီးတို့အဖွဲ့ကလှူရှားရတဲ့အတွက်ပေါ့နော်လူဆိုတာမျိုးကလူချင်းမိမဲ့လဲလူဖို့အခွင့်အလမ်းကြုံမှလူလို့ရကြတာပါနော်တခါတရံကျရင်လူချင်းလုံးလုံးတောင်မှအလူလူဖို့လိုက်ရှာနေတဲ့အဖြစ်မျိုးတွေလည်းရှိတတ်ပါတယ်အဲ့ဒါကျမလည်းကျမရဲ့ကိုတွေးပါပဲဒါကြောင့်လို့အခုလူခွင့်လဲရတယ်လှူနေတဲ့နေရာမှာနင်းကအနှံ့ပြားကိုလည်းလူနိုင်တယ်လူရောနိုင်တယ်ဆိုရဲနေတဲ့ဟိုဘယ်လိုခေါ်မလဲကုလိုကြီးမဟုတ်ဘူးပေါ့နော်အဲ့တော့လေးကျွန်းလူဖွဲ့ကအင်မတန်လည်းပေါ့နော်မမြတ်တဲ့အလုပ်တွေလုပ်ရင်ဖျားခေါ်တာနဲ့အညီလှုပ်ဆောင်ရင်လူဖြစ်နေတာဝင်အရန်ကုလိုကြီးကြီးကိုရနေတယ်ဆိုတဲ့ဟာကိုပေါ့နော်မြင်တွေ့နေရတယ်ပေါ့ဖះဟာလည်းပဲသူဟောရတဲ့အထဲမှာပေါ့နော်သူကမြန်မာလူမျိုးအတွက်ဗုဒ္ဓဘာသာအတွက်ဆိုမျိုးကသူကရည်စူးပြီးတော့သူကနေပြီးတော့ဟောကြားခဲ့တာမဟုတ်ဘူးမြတ်စွာဘုရားကဒီ human being လူသားတိုင်းအတွက်လူသားအားလုံးအတွက်ကဘာပေါ်မှာရှိတဲ့လူသားအားလုံးအတွက်ရည်ကျွန်းပြီးတော့ဒီပြောဆိုဆုံးမသွားတဲ့ဗုဒ္ဓမြတ်စွာဘုရားတခင်ပဲဖြစ်ပါတယ်ရှင်ဘာပဲဖြစ်ဖြစ်ပေါ့ဒီနေ့အတွက်ဒီအထင်ကြီးရပြိတ္တတရားလဲကျမတို့ဒီလေးကျွန်းသူရဲ့အဖွဲ့များရဲ့လှုပ်ဆောင်ပုံဂိုင်းမုံတွေကိုနားထောင်ရဲပေါ့နော်အများကြီးကုလို့ရသွားကြမယ်လို့လည်းထင်ပါတယ်အန်တီတူကတော့ဒီကနေပဲလေးကျွန်းသူအဖွဲ့ကိုလည်းအရင်ပဲတာဓုခေါ်ပါတယ်လို့သမီးမြတ်သေးတာကိုလည်းဒီအလုပ်ကိုဦးစီးပြီးလှုပ်ရှားနိုင်တဲ့လှုပ်ဆောင်နေနေဆိုတာနည်းတဲ့ကုလို့လည်းမဟုတ်ဘူးဟုတ်ကဲ့ပါအန်တီဒီစိတ်ထဲကမပါလို့လည်းမရဘူးဒီစိတ်ထဲကနေပြီးတော့နစ်နစ်ကကယုံကြည်ပြီးတော့လှုပ်ရှားရတယ်သမီးလည်းပါပဲဖြစ်ကုလို့အများကြီးရပါတယ်လို့အန်တီပြောကြားနေတယ်ကျေးဇူးတင်ပါတယ်အခုဘာပဲပြောပြော brighter လုပ်ငန်းဆိုတာဒါပြောတော့လွယ်လွယ်လေးပဲမလွယ်ပါဘူးဟုတ်ပါတယ်ဒါကိုယ့်ရဲ့ကိုယ်ပိုင်အချိန်ကြီးเนาะဒါအများကြီးပေးရတာပါဒါအချိန်ကြီးမကပါဘူးဒါကာယညာနာအကုန်လုံးပေါ့เนาะငွေကြီးစိတ်တက်ကဆာမမှန်ကန်လွယ်ပါဘူးเนาะနောက်ပြီးတော့တင်းချင်းခံရမယ်เนาะပူပေါင်းဆောင်ရွက်တတ်ရမယ်အလေးချင်းကောင်းနေပေါ့เนาะအဲ့တော့ကောင်းပါတယ်တမီးဆိုလဲဒီမှာဘာပဲပြောစပြီး2015ရဲ့ကနေဒီနေ့အထိပေါ့เนาะတမီးတို့တွေဒီလိုမျိုးလုပ်တဲ့အခါမှာအတွေ့အကြုံတွေလည်းအများကြီးရတကယ် learning experience တွေပဲဆိုတော့ပါရမီ7ပါးလည်းဖြည့်ကျင်ပြီးသားဖြစ်တယ်အကုန်လုံးဒါဒါနသီလပါရမီပါရမီဆက်ပါအကုန်ကုန်ပေါ့နော်အဒီပါရမီလက်တစ်ဖက်ကဖြည့်ကျင်ရင်းနဲ့တစ်ဖက်မှာလည်းအများကြီးဒါ contribute လုပ်နိုင်တယ်ဆိုတော့သမီးကတော့ဒါအကုန်လဲယူပါတယ်ဒီအသိတွေဒါဥဆောင်ဆောင်ရွက်ခွင့်ရတဲ့အတွက်လည်းဒါကိုယ့်ရဲ့အသိမှပါရမီမတွေအကုန်လုံးရဲ့စုပေါင်းအားကြောင့်ပါဒါတူဦးတယောက်ကောင်းတယ်လေအသိတစ်ခုဆိုတာမအောင်မြင်ဘူးသမီးတို့အသိမှအရှိကိုမထွက်နိုင်ဘဲနဲ့အနောက်ကနေလိုတလောက်ကိုပံ့ပိုးပေးနေတဲ့ဒါတကယ်အသိဝင်နေလေအများကြီးပါအတိတချို့ဆိုရင်တော့မလာနိုင်ဘူးကိုယ်တိုင်ဝင်ပြီးအရှိကိုမပါနိုင်ဘူးသို့တော့သမီးတို့ဘာလုပ်မလဲလိုတဲ့နေဟာကိုအနောက်ကနေလိုက်လိုက်ရောရောနဲ့လုပ်ပေးနေတာသမီးတို့ခီးသွားမယ်ဆိုလေကားလိုလားဟာစီလိုလားအဲ့လိုမျိုးနောက်ဟိုတယ်ဘယ်မှာတဲမလဲသူတို့အဲ့တော့
အကုန်လုံးရဲ့ပူပေါင်းဆောင်ရွက်မှုကြောင့်လေတမီးတို့ဒီလောက်ထိဟိုအချိန်တူကာလအတွင်းမှာပေါပေါမြောင်မြောင်လုပ်နိုင်တာပါဒါကြောင့်တမီးကတော့ဒါဟိုအခုလိုအန်တီကပြောတဲ့အသင်းဆိုလေအသင်းကိုစားတမီးပြောခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်တစ်ချိန်တည်းမှာပဲတမီးအသင်းမှာပါတဲ့လူတွေအကုန်လုံးကိုလည်းတမီးကဒီနေရာနေကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့ပါအခုပရိသတ်တို့လည်းညီရကြားရတဲ့အတိုင်းပါပဲရှင်အဲ့တော့အန်တီတို့ကလည်းတာရုခေါ်ပါတယ်ပရိသတ်တွေကိုလည်းအန်တီတို့ကာရမပြုရင်းနဲ့ခုနှစ်ယောက်သားစကားဝိုင်းလေးကိုဒါပဲအဆုံးတတ်ပါတယ်ရှင်ဟုတ်ပါတယ်ကျေးဇူးတင်ပါတယ်